နော်ကျွန်တော်တို့မြန်မာຫນွေဥတော်လည်ရေးကြောင်းဆွေးနွေးကြရအောင်ဆိုတဲ့အပိုင်းနဲ့ပါခုနကကျွန်တော် Facebook Live ကပြုတ်ကျသွားတယ်ဒါဒုတိယပိုင်းပေါ့ဗျာနော်ပြုတ်ကျသွားရဆိုတော့ဘာကြောင့်ပြုတ်ကျသွားလဲကျွန်တော်လည်းမပြောတတ်နော်ပြုတ်ကျသွားတယ်ပေါ့ပြုတ်ကျသွားတဲ့အခါကျတော့အခုကျွန်တော်ဒုတိယပိုင်းအဲ့တော့ဒုတိယပိုင်းမှာကျွန်တော်စတဲ့အချိန်မှာကျွန်တော်နည်းနည်းလေးကြွန်ကြန်စရာလေးရှိတယ်နော်အဲ့တော့ကကျွန်တော်ရှိကိုလာပြီးတော့အကူအညီတောင်းထားတယ်ကျွန်တော်ကို live မှာနော်ဝိုင်းပြီးတော့ပြောပြပါနော်တို့အဖွဲ့တို့ drone တက်ဖွဲ့တွေပါလေပေါ့လေနော်တို့ဟွာတိစောက်ချင်တယ်လက်ရှိလည်းတို့ကတိုက်ပွဲဝင်နေတဲ့အဖွဲ့နော်အဲ့ဒီအဖွဲ့ကကျွန်တော်ကိုလာပြီးတော့အကူအညီတောင်းထားတယ်တို့အဖွဲ့ကိုလည်းပြောပြပါနော်တို့လည်းအလူငွေလေးတွေကောက်နေဆိုတော့ Eagle Gorilla Force တဲ့နော်EGA ပေါ့ဗျာเนาะဝက်လက်အဲ့ဘက်ကเนาะရွှေဘူဝက်လက်ဘက်ကเนาะကျွန်တော်ထပ်ပြောပါမယ် Eagle Gorilla Force လေးယုံပျောက်ကြားတက်ဖွဲ့ပေါ့ဗျာเนาะအဲ့ဒီအဖွဲ့ကသူတို့ဒီအလူငွေကောက်နေစစ်ပေးဆောင်နေနောက်ဒဏ်ရာရတဲ့เนาะသူတို့ရဲ့ရဲဘော်တွေเนาะနောက်တစ်ခါကျတော့အဲနောက်တစ်ခါကျတော့ကျွန်တော်တို့ drone တက်ဖွဲ့အတွက်ဒီအဲ့ဒါတွေကိုသူတို့ကောက်နေတယ်ဗျာเนาะကောက်နေဆိုတော့ကျွန်တော်လက်လေးချပေးမယ်เนาะသူတို့လည်းသွားကူပေးပါအောင်နော်ကူပေးပါတော်လည်းအကြီးမှပြည်သူတွေရဲ့ပါဝင်မှုကမစုံမနစ်မယုံမလျော့မလျော့မနေကျွန်တော်တို့အမြဲတမ်းပါဝင်နေပုံသက်ရေးကြည့်ပါတယ်အဲ့တော့ကျွန်တော်တို့ဒီမြန်မာပြည်ရဲ့ဒုတိယလွတ်လပ်ရေးတိုက်ပွဲကြီးမြန်မာຫນွေဦးတော်လည်းရေးကြီးအောင်မြင်ဖို့ကအဓိကအကြောင်းရင်းကတော့၃ချက်ပေါ့ဗျာနော်နံပါတ်၁ကပြည်သူတွေကမစုံမနစ်ကျွန်တော်တို့ပါဝင်မှရမယ်နော်နံပါတ်၂ကကောင်းမွန်တဲ့ဥပဆောင်မှုစီမံခန့်ခွဲမှုရှိကိုရှိရမယ်နော်နံပါတ်3ကတော့ကျွန်တော်တို့နိုင်ငံတကာထောက်ပံ့ကောင်းရရင်တော့ပုံမြန်မယ်ပေါ့ဗျာเนาะဆိုတော့ဒါလေးကိုကျွန်တော်သတင်းစကားပေးခြင်းနဲ့အဲ့တော့ကျွန်တော်ဒီမှာပေါ့ဗျာကျွန်တော် comment မှာနောက်ပြီးလို့ရှိရင် link လေးချပေးမယ်เนาะဆိုတော့ကျွန်တော်ထပ်ပြောပါမယ်သူတို့ကဝက်လက်ပါเนาะဝက်လက်က Eagle Gorilla Force เนาะလေးယုံပျောက်ကြားတက်ဖွဲ့ကျွန်တော်ထပ်ပြောပါမယ် Eagle Gorilla Force လေးယုံပျောက်ကြားတက်ဖွဲ့သူတို့ကိုလည်းသွားပြီးတော့ဆက်သွယ်ပြီးတော့ကူပေးကြပါအောင်တခါကျွန်တော်တို့ ABSCF เนาะចောင်းသားတက်တော့မြောက်ပိုင်းမှာရှိတယ်တောင်ပိုင်းမှာရှိတယ်တို့တွေက1988လူလူအရေးတော်ပုံကြီးနဲ့တူပေါက်ပွားလာတဲ့เนาะကျွန်တော်တို့ចောင်းသားတက်တော့မြန်မာတပီလုံးကိုကိုးစားပြုတဲ့တက်တော့ဖြစ်တယ်ကဘာပေါ်မှာเนาะကျွန်တော်တို့ဂုံယူစရာပါចောင်းသားတက်တော့ဆိုပြီးတော့ဂုံယူဝင်ကြွားစွာနဲ့လက်နက်ကိုက်တော်လန်ရေးကိုเนาะဆင်နွှဲခဲ့တဲ့ကျွန်တော်တို့ ABSCF တို့ကိုလည်းကျွန်တော်တို့ဝိုင်းပြီးတော့ support လုပ်ပေးပါเนาะတို့ကိုဆက်သွယ်ပြီးတော့ရှာဖွေပြီးတော့เนาะမှန်ကန်ကန်ကန်ဆိုလို့ရှိရင်အဖွဲ့တွေရှိမယ်မဟုတ်သူချို့ရတွေကအလိန်နဲ့အဖွဲ့တွေရှိတယ်เนาะဟိုနာမည်ခံပြီးတော့အဲ့တော့စစ်စစ်မှန်မှန်เนาะတို့ကိုဆက်သွယ်ပြီးတော့ကူညီပေးပါတခါကျွန်တော်တို့မြေပြင်မှာလုပ်တယ်เนาะဒေသဆိုင်ကကွေးတက်ဖွဲ့တွေစီစစ်ပြီးတော့เนาะကျွန်တော်တို့ကူညီပေးကြပါ Now BBL ရှိတယ်နော်ဗမာ people liberation army မောင်ဆောင်ကားတို့နော်ဘူနဂါတို့ရဲ့မြမတော်ဝင်နဂါတက်တော်ရှိတယ်သူတို့တွေကိုလည်းသွားပြီးတော့ထောက်ပံ့ပေးကြပါထောက်ပို့လုပ်ပေးကြပါမစုံမနဲ့မယုံမယော့မယော့မနဲ့ပါဝင်ပေးကြပါဒီဇိုင်းမမတ်ပါဝင်ပေးကြပါအစုံတိပါဝင်ပေးကြပါတမြင့်မြင့်ဖွဲ့မိကဲ့သို့ကောက်ယုံမိကဲ့သို့နော် sorry ဖွဲ့မိကဲ့သို့ရှာမိကဲ့သို့ပါဝင်ပေးကြပါကောက်ယုံမိကဲ့သို့တော့မလုပ်ပါနဲ့ဒီပွဲကကျွန်တော်တို့ကတက်လုံကောင်းမှုအရေးကြီးတယ်တက်လုံကောင်းနိုင်တယ်နော်တက်လုံကောင်းမှုလို့တမြင့်မြင့်တမြင့်မြင့်တမြင့်မြင့်နဲ့ရန်သူကိုနေစဉ်တမြင့်မြင့်နဲ့အမဲချွချွသွားရန်သူကိုအမဲချွချွသွားနိုင်တယ်နိုင်ကိုနိုင်ပါနော်နိုင်ငံတကာရဲ့အထောက်ပံ့ကောင်းလက်နက်ငွေကြေးနော်ဤပညာဒါတွေရလိုက်ရင်တော့မြန်မြန်ပြီးတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြပြချင်တာဆိုတော့ကခုနကကျွန်တော်တို့ပြောနေတဲ့အကြောင်းအရာပေါ့နော်တိုင်းရင်းသားတွေ ਨੇ တိုင်းရင်းသားတွေ ਨੇ ကျွန်တော်တို့ကအ мян ဆုံးပဲပြောเนาะအခုလောဆယ်ဆိုဗျာကျွန်တော်တို့တိုင်းရင်းသားလက်နက်ကြီးတပ်ဖွဲ့တွေရှိတယ်ကျွန်တော်တို့ကိုကြမှာကိုဖန်တီးဖို့ဆိုပြီးတော့ကြွေးကြော်သံကိုလူမျိုးရေးဆိုတဲ့ကြွေးကြော်သံအဲ့ဒါတွေ ਨੇ ကျွန်တော်လက်နက်ကြီးတပ်ဖွဲ့တွေเนาะတော်လန်ရေးတွေလှုပ်လာခဲ့ကြတယ်အဲ့တော့ဒီတိုင်းရင်းသားခေါင်းဆောင်တွေမှာလည်းခန်းစားချက်တွေကကိုစီရှိကြတယ်ရုံးလို့မရကြည့်ခဲ့တဲ့ဟာတွေရှိတယ်မပြေတော့ကြံရန်ရှိဗျာကျွန်တော်တို့ NLD အစိုးရလက်ထက်မှာအများကြီးမျှော်လင့်ခဲ့တာတွေရှိတယ်။ဒ
တော်တော်အနေဒီအစိုးရလက်ထက်မှာ9နှစ်တော့9နှစ်ပေါ့ဗျာเนาะ9နှစ်တော့9နှစ်ပေါ့ကျွန်တော်တို့ဂျားပြည့်ရွေးကောက်ပွဲဝင်လာနေဆိုလို့ရှိရင်တော့တကယ်တော့10နှစ်ပေါ့ဒါပေမဲ့ထားပါတော့9နှစ်9နှစ်တော့9နှစ်ပဲ9နှစ်ဆိုတာကဘာမှမရှိတဲ့အချိန်ကာလလို့ပြောရင်လည်းပြောလို့ရတာပေါ့တော်တော်အဲ့9နှစ်ဆိုတဲ့ကာလမှာအများကြီးအများကြီးလည်းလုပ်လို့ရတာပဲလုပ်နိုင်စွမ်းရှိမယ်ဆိုရင်လုပ်ချင်စိတ်ရှိမယ်ဆိုရင်လုပ်လို့ရခဲ့တယ်ဒါအမှန်တရားဖြစ်ပါတယ်เนาะဒါကျွန်တော်ဘယ်ဖွဲ့စည်းဘယ်ပုဂ္ဂိုလ်ဘယ်သူမှကျွန်တော်မယူရဘူး9နှစ်တာအတွင်းမှာကျွန်တော်တိုင်းသားတွေနဲ့ယုံကြည်မှုတွေတည်ဆောက်လို့ရနိုင်ခဲ့တယ်အဲ့တော့အခုအခါစိန်ခွန်မှုကဘာဖြစ်သွားလဲဆိုတော့အဲ့ဒီ2015နဲ့2020တချို့တွေဆိုယုံကြည်မှုပြတ်သွားတယ်တိုင်းသားလူနည်းစုတွေမှာအဲ့ဒီပုံမှာမူတည်ပြီးတော့ယနေ့မှာလူဦးတော်လိုင်းမှာတော့စင်ခေါ်မှုပိုကြီးသွားတာရှိတယ်။ဒါဒီအမှန်တရားကျွန်တော်အချက်လက်ကိုပဲပြောတာ။နော်။အဲ့တော့မပြေတော့ခင်ရရှိပဲ။အဲ့ဒီအရှိတရားကိုကျွန်တော်တို့ကလက်ခံပြီးတော့ဒီနေ့ဒီချိန်မှာကျွန်တော်တို့တိုင်းရင်းသားလူနည်းစုခေါင်းဆောင်တွေလက်နက်ကိုင်တပ်ဖွဲ့ခေါင်းဆောင်တွေတခါကျွန်တော်တို့လက်နက်မကင်တော့လဲမြေအောင်လှုပ်ရှားမှုလုပ်နေတဲ့ကျွန်တော်တို့ဆန္ဒပြတွေတပိတ်ကြီးနော်တခါလူတို့လည်းနဲ့အတူတူပေါက်ဖွားလာတဲ့ရုပ်ပြပြောက်ကြားတွေဒေသဆိုင်ကကိုကြီးတက်ဖွဲ့တွေနေပေအသီးသီးကလက်နက်ကြိုက်တက်ဖွဲ့အခုမှပေါ်လာလာအရင်ကတည်းကပေါ်လာလာအကုန်လုံးကိုမြန်မာတပီလုံးကိုစားပြုတဲ့ခေါင်းဆောင်မှုဆိုရင်ဆွေးစီနိုင်ရမယ်ချိတ်ဆက်နိုင်ရမယ်ဥစားမှုပေးနိုင်ရမယ်စီယုံနိုင်ရမယ်ကိုဘက်ပါအောင်လုပ်နိုင်ရမယ်ဒါသည်မတ်ပါလုတ်ကိုလုတ်ရမယ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့တဲ့စကားပါเนาะဆိုတော့တိုင်းသားကုနာကခေါင်းဆောင်ဒီဘက်ကခန်းစားချက်ကအဲ့ဒါသူတို့ဦးနုလက်ထက်မှာကြုံခဲ့ရတဲ့အတွေ့အကြုံတွေရှိခဲ့တယ်ကျွန်တော်ဦးနုကိုနာမည်ထုတ်ပြီးပြောတာကဦးနုဒီပါလီမန်ဒီမိုကရေစီစနစ်မလို့เนาะကြုံခဲ့ရတဲ့သူတို့ရဲ့ခါးသီးတဲ့သမိုင်းတွေရှိခဲ့တယ်ကျွန်တော်တို့2015တမတ်သားဒီမိုကရေစီလက်ထက် NLD အစိုးရလက်ထက်မှာသူတို့ကြုံတွေ့ခဲ့ရတဲ့ခါးသီးတဲ့အတွေ့အကြုံတွေရှိခဲ့တယ်။အဲ့တော့တိုင်းသားလူငယ်တစုခေါင်းဆောင်တွေအနေနဲ့ကသူတို့ကတန်ရကတော့အကြီးကြီးရှိမှာ။လူတိုင်းကလည်းသူယုံကြမှာယုံမှာယုံမှာမဟုတ်ဘူး။ဒါလည်းမှန်တရားပဲ။အဲ့တော့ကျွန်တော်ကနေဝင်းတို့တန်းရွှေတို့မအလာတို့ကျွန်တော်စကားတည်းထည့်မပြောဘူး။ဘာကြောင့်လဲဆိုတော့ဒီကောင်တွေကခွေးဘလူးလေခွေးဆိုတာမစင်စားပြီးတော့မဟုတ်တာလုပ်မယ်ဆိုလူတိုင်းသိတယ်။ဒီကောင်တွေကြောက်ဖြစ်တဲ့ဆုံးရှုံးမှုတွေကလူတိုင်းသိပြီးသားတော်တော်တိုင်းသားခေါင်းဆောင်တွေဘက်ကပြည်သူတွေဘက်ကပုံမျောလင်းတာကြတော့ဒီမိုကရေစီကိုယ့်ဘက်ကလူတွေဆိုတဲ့ဟာဘက်မှာတော့သူပို့ပြီးတော့မျောလင်းတယ်ပုံမျောလင်းတယ်အဲ့ဒီခေတ်မှာမပြေတော့ကံရရှိဥနုကိုလည်းဗမာအစိုးရလို့မြင်ရင်မြင်မယ်ကျွန်တော်တို့အမေတော်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရကိုလည်းဗမာအစိုးရလို့မြင်ကောင်းမြင်မယ်အဲ့တော့အဲ့ပုံမှာကျွန်တော်တို့တိုင်းသားစည်းလုံးညီညီတိဆောက်ရေးဒီမဖြစ်မနေလိုအပ်နေတဲ့အကြောင်းအရာဖြစ်တယ်အဲ့တော့ကျွန်တော်ရှင်းမှာတင်ပြခဲ့တယ်ဒီအရေးတော်ပုံကြီးအောင်ဖို့ကအနိုင်ဆုံးအခြေခံကအကြောင်းတရားက3ရက်အဲ့ဒီအကြောင်းတရား3ရက်မလာခင်အဓိကအခြေခံကြဆုံးကအကြောင်းတရားက2ရက်အဲ့ဒါကတော့ကျွန်တော်တို့ပြည်သူတွေရဲ့ဒီဇိုင်းမမတ်မစုံမနဲ့အဆုံးအထိမယုံမယော့တတ်လုံကောင်းစွာပါဝင်မှုရှားမိခဲ့တဲ့သူနံပါတ်1နံပါတ်2ကခုနကပြည်သူတွေရဲ့တစုတစည်းတဲ့ရှိသောဥစ္စာမှုကိုပေးနိုင်တဲ့တကယ်ကိုကောင်းမွန်တဲ့ဥစ္စာမှုစီမံခန့်ခွဲမှုအဲ့ဒါကအမှန်တကယ်လိုတယ်အဲ့လိုမျိုးကောင်းဆောင်မှုမျိုးကတကယ်ကိုလိုအပ်နေသေးတယ်အဲ့ဒါကိုမရသေးဘူးအဲ့ဒါကိုတိဆောက်နိုင်မယ်ဆိုရင်ပြည်တွင်းမှာရှိတဲ့အားနဲ့ကိုမအလောက်ကိုနှွာလို့ရတယ်အဲ့တော့ကျွန်တော်တို့ဒီအကြောင်းအရာဒီအခြေခံအကြောင်းတရားဖြစ်တယ်အဲ့တော့ကျွန်တော်တို့တိုင်းသားညီကိုမောင်နှမတွေကြားထဲမှာတခါကျွန်တော်ထပ်ပြောမယ်နော်ယနေ့မှပေါ်လာလာမနေ့တနေ့မှပေါ်လာလာရုပ်ပြပြောက်ကြားအဖွဲ့ငယ်လေးကြီးဒေသဆံကာကွယ်ရေးအဖွဲ့လေးကြီးအကုန်လုံးကိုလေးလေးစားစားနဲ့ဆက်ဆံပြီးတော့တာတူညီမြဆက်ဆံပြီးတော့တဒတဲ့သာဆက်ဆံပြီးတော့ဒီညီညွတ်ရေးကိုတိဆောက်ပြီးတော့တပေါင်းတစည်းတည်းဖြစ်သောစုပေါင်းဥဆောင်မှုနဲ့တိုက်ပွဲကိုဖော်ဆောင်နိုင်မှုတိတ်အရေးကြီးတယ်အဲ့ဒါမရသေးဘူးဆိုရင်ကျွန်တော်တို့ရဲ့နှွေးဒေါ်လာရေးကတ
မေးခွန်းထုတ်စရာတွေဖြစ်နေလိမ့်မယ်ဒါကိုကျွန်တော်ဒီနေရာကနေပြီးတော့ကျွန်တော်လေးလေးနက်နက်ပြောပါတယ်အဲ့တော့တိုင်းသားလူမျိုးစုခေါင်းဆောင်တွေနဲ့ညီညွတ်မှုစည်းလုံးမှုကိုအလွန်ခိုင်မာတဲ့ဟာကိုတည်ဆောက်နိုင်မှုလို့ရတယ်ဒါပြင်ဗမာတိုင်းသားနဲ့ပါတည်ဆောက်နိုင်မှုလို့ရတယ်ဗမာတိုင်းသားနဲ့ပါတည်ဆောက်နိုင်မှုလို့ရတယ်ဗမာတိုင်းသားပြုကိုစားပြုတပ်ဖွဲ့တွေเนาะမျိုးပြပြောက်ကြပြီတပိတ်ကြီးနိုင်ငံအဖွဲ့အစည်းတွေအဲ့ဗမာကိုစားပြုတွေကိုပါလေးလေးစားစားနဲ့ဆက်သွင်းနိုင်မှုလို့ရဆောင်ရွက်နိုင်မှုလို့ရအဲ့တော့အဲ့ဒီဥဆောင်အဖွဲ့အစည်းနေရာမှာယူထားတဲ့အဖွဲ့အစည်းတွေသူကဘယ်ခုံမှမထိုင်ထားဘူးဗမာခုံမှလည်းမထိုင်ထားဘူးကရင်ခုံမှလည်းထိုင်ထားလို့မရဘူးเนาะဘယ်ခုံမှမထိုင်ထားလို့မရဘူးသူတို့ဒီတီးတက်အလေကောင်တက်တဲ့ကနေပြီးတော့လက်ချမီးလို့လက်ရှစ်ဖက်နဲ့အကုန်လုံးကိုဒီလိုမျိုးဆက်ဆံအဲ့လိုလုပ်နိုင်မှုလို့ရတယ်အခုလောလောဆယ်ဒီအဲ့ယူမရောက်သေးဘူးတီဆော့တီဆောက်နေရဆိုတော့ကျွန်တော်သိတယ်ကြားတယ်မရောက်သေးဘူးကျွန်တော်မြန်မြန်လေးရစီချင်ပြီကျွန်တော်ပြောသွားတဲ့စကားထဲမှာနော်ဗမာကိုပါလုပ်ဖို့လို့ရတယ်အဲ့တော့အဲ့လိုမျိုးရပြီးတော့အဲ့လိုမျိုးစုပေါင်းပြီးတော့လုပ်လို့ရှင်ခင်ဗျကျွန်တော်ပြပကနေပြီးတော့ရည်မရည်အသာထားဦးမအလာကိုကျွန်တော်တို့စော်လို့ရတယ်အခုကတရုတ်ကအထူးကိုယ်စားလှယ်တစ်ဖွဲ့လိုက်တဲ့ဦးစားလွတ်တဲ့ကိစ္စတွေရခိုင်ဘက်မှာနော်အေတက်တော်နဲ့တရုတ်ကိုယ်စားလှယ်နဲ့ဘာတွေသဘောတူညီမှုတွေယူလဲကျွန်တော်မသိနိုင်ဘူးဝါနဲ့တရုတ်ကိုယ်စားလှယ်နဲ့ဘာတွေသဘောတူညီမှုယူလဲကျွန်တော်တို့မသိနိုင်ဘူးသဘောတရားကျွန်တော်ပြောပြတာအဲ့တော့တရုတ်ရဲ့ဩဇာလွှမ်းမိုးမှုတရုတ်ရဲ့ချုပ်ထည်မှုအောက်ကျွန်တော်တို့ကကျွန်တော်တို့ရဲ့ညီနောင်သားချင်းတွေကိုအပါခံမလားဒါမှမဟုတ်သူတို့ကိုရအောင်ကိုယ့်ဘက်ကိုဒီရတဲ့ပုံကြီးမှာထဲထဲဝင်ပါလာအောင်လို့သူတို့ကိုယုံကြည်လောက်တဲ့အာမခကြဂတိကိုလက်တွေ့လှုပ်ဆောင်မှုတွေဘလို့ပေးမလဲဆိုတာသိအရေးကြီးတယ်ဘာလို့သူတို့ကလည်းဂဲမှန်မှုတွေစားတဲ့ငယ်လို့တောင်းတယုံမှာမဟုတ်ဘူးတောင်းတယုံမှာမဟုတ်ဘူးအဲ့တော့ဒါကိုကျွန်တော်တို့ဘလို့လုပ်မလဲလက်တွေ့လှုပ်ဆောင်ပြဖို့လိုတယ်ပြခဲ့တဲ့ရက်ကကျွန်တော်တို့ဝင်းကြီးချုပ်ကြီးကသူ့ရဲ့မိန့်ခွန်းထဲမှာစကားလုံးတစ်လုံးလေးပါလာ strategic communication လုပ်ဖို့ဆိုပြီးတော့ပြောတာတိတ်သဘောကျတယ်တိတ်အရေးကြီးတယ်ကျွန်တော်လည်းပြီးခဲ့တဲ့ live တွေမှာဘီသူတွေမှတ်မိမလားမသိဘူး soft skill တို့ communication တို့ strategic communication တို့leadership to management တို့ဒါတွေကျွန်တော်တို့ပြောတယ်အဲ့တော့ strategic communication ဆိုတော့ communication ဆိုတော့အဲ့ strategic communication ကျွန်တော်တို့ဗမာလူဘလူနားလဲတလေစဉ်းစားကြည့်အောင်ပြီးသူတွေအဲ့ strategic မဟာဗျူဟာမြ communication ဆိုတာကိုဘလို့နားလဲလေအဲ့ဒါတဲ့အရေးကြီးတဲ့အပိုင်းဖြစ်သွားပြီ communication ကိုဘလို့နားလဲတလဲအဲ့ဒါတဲ့အရေးကြီးသွားပြီဝင်းကြီးချုပ်ကြီးကမန်ဝင်းခိုင်တန်းက strategic communication အရေးကြီးတယ်ဟောဒီမှာကျွန်တော်ကပြည်သူတယောက်ကလာရေးတယ်နီးပြူဟာကြကြပေါင်းသင်းဆက်ဆံရေဟလာဆရာဆရာကွန်မန့်ကပြောက်သွားတယ်ကျွန်တော်ကွန်မန့်ရေးပြပါနော်ဘလူးဘလူးနားလေလေ strategic communication ဆိုတာဘလူးနားလေလေနီးပြူဟာကြကြ
ပေါင်းသင်းဆက်ဆံရေးလာနီးပြွာကြကြပေါင်းသင်းဆက်ဆံရေးနော်ဟုတ်ပြီသိတ်ကောင်းတဲ့ဘာသာပြန်မှုပါ viewer မြောက်ဆက်သွယ်ချိတ်ဆက်မှုသိတ်ကောင်းပါတယ်နော်ကောင်းပါကျေးဇူးတင်တယ် viewer မြောက်ဆက်သွယ်ချိတ်ဆက်မှုနော်ပြောအမြောက်ပေါင်းသင်းဆက်ဆက်ရေးမှန်တာပေါ့ဗျာအဲ့တော့ communication ဆိုရင်ကျွန်တော်တို့ကဘာတွေပါဝင်သွားပြီလဲအဲ့ communication မှာစကိုင်းတိုင်းဒေါ်လာရေးအဖွဲ့အစည်းတွေကို NG ပတ်ကပ်ဖဖြုတ်ခွေးနေတာမကြခင်ကြဆုံးတော့မယ်တဲ့ဆရာကျွန်တော်အဲ့ဒါနည်းနည်းလေးထပ်ပြောပြပါလားဘာနော်ထပ်ပြောပြပါလားဆရာကျွန်တော်ကအောက်မှာ comment လေးရေးပြပါအကြောင်းချက်လားကျွန်တော်တို့ကြားထားတာရှိပါတယ်အဲ့ဒီ backup issue ကလည်းကျွန်တော်လက်တောက်လျှောက်ပြောတယ်နော်ပြောတယ်နောက်ကြီးနိုင်ငံငင်းနေနော်အဲ့ဒါကြီးကျွန်တော်တို့ပြောတယ်အဲ့တော့ viewer မြောက်ဆက်သွယ်ချိတ်ဆက်မှုနော်ဒီ viewer မြောက်ပေါင်းသင်းဆက်ဆက်ရေးအဲ့တော့အဲ့ဒါကိုဘယ်လိုဒီဆောက်မလဲအဲ့ဒါကြီးကဘာ၄လေးကြည့်ကြည့်အဲ့တော့ဝင်ကြီးချုပ်ကြီးကတော့သုံးသွားတာစကယ်လုံးကတော့တစ်လုံးနေပဲstrategic communication ဒါပေမဲ့အဲ့ဒါကြီးကရမ်းကျက်ပြနေတော့လက်တွေ့လှုပ်ဆောင်နိုင်ရင်သိကောင်းတဲ့အမှားစကားပဲသတင်းစကားပဲအဲ့တော့ဗျာ strategic communication communication ဆိုလို့ရှိရင်ဆက်သွယ်ဆောင်ရွက်မှုဆိုလို့ရှိရင်ဗျာကျွန်တော်တို့တွေတာမန်အားဖြင့်ဆိုလို့ရှိရင်စိတ်ထဲမြင်ကြမျက်စိထဲမြင်ကြတာဗာလဲဆိုတော့စာပို့တာတို့ဖုန်းဆက်တာတို့ဟုတ်လားနော်message ပို့တာတို့ဒါမျိုးကိုမျက်စိတည်းမြင်ကြတယ်ဟုတ်တယ်ဟုတ်ဒါတွေလည်းတစိတ်တစ်ပိုင်းပေါ့နော်တစိတ်တစ်ပိုင်းပေါ့ဥမာဆိုထားပါတော့ဗျာကျွန်တော်ဝင်ကြီးနာမည်တော့မပြောတော့ဘူးနော်ကျွန်တော်ဝင်ကြီးတွေထဲမှာအမျိုးသမီးရခက်နေနေပါအဲ့ဒီအမျိုးသမီးဝင်ကြီးတယောက်သူ့ရှေ့ကိုပြည်သူတယောက်ကစာရေးလိုက်တယ်စာရေးလိုက်တဲ့အချိန်မှာအကြံဉာဏ်ပေးလိုက်တာပေါ့အကြံဉာဏ်ပေးလိုက်တဲ့အခါကျတော့ဟုတ်တူလောင်နဲ့ angry emoji ပြန်ပို့ပေးလိုက်တာကျွန်တော်နာမည်မပြောတော့ဘူးလူလည်းမပြောဘူးကျွန်တော်ပြောမှလည်းမဟုတ်ဘူးတကကျွန်တော်ကိုယ်တိုင်လဲသမရယုံဝင်ကြီးချုပ်ယုံကာကွယ်ဝင်ကြီးဌာနစာရီပို့ဘူးတယ်အချက်ချင်းအဲ့တော့ဟိုတချင်းလိုပဲပြန်စာရဖို့ကတော့မျောနိုင်သမျှတော့မျောအောင်တော့ဆိုတဲ့သချင်းလိုပဲနောက်ပိုင်းကျကျွန်တော်လည်းမပူတော့ဘူးပေါ့ဗျာအဲ့တော့ strategic communication မှာเนาะခုနကစာရီးပါရီးပို့တယ်ကိုယ်ဆက်သွယ်လိုက်ဆို responsive ဖြစ်ဖို့အရေးကြီးတာပေါ့ဒါပြီးအဲ့လို responsive မှာလည်းခုနလိုမျိုးအထက်စီးကနေဆက်ဆံပြီးတော့လှောင်တလို့ပြောင်းတလို့အရေးမပါတလို့မဆက်ဆံပြီးဖို့ကလည်း strategic communication မှာပါတာပေါ့ဟုတ်တယ်ဟုတ်เนาะဥမာဆိုလို့ရှိရင်ဗျာကျွန်တော်တို့အညာဒီသားကဒီသားဆိုင်ကာကွယ်ရေးတပ်ဖွဲ့တွေကျွန်တော်နားနဲ့မဆက်အောင်ကြားရတယ်ကျွန်တော်တို့ရှောက်လာတင်ထားတာကြားလာပြီเนาะ MOD မှာပြန်လဲမဆက်သွယ်ဘူးမေးလိုက်ဦးမယ်စောင်းစောင်းတချို့စုတို့ register နံပါတ်ရဖို့စောင့်တာက9လတချို့ကတစ်နှစ်နှစ်နှစ်အဲ့ဒါဒီ communication breakdown ဖြစ်တာเนาะ communication breakdown ဖြစ်တာပေါ့เนาะ strategic communication မဟုတ်ဘောဗျာเนาะဒါเนาะကျွန်တော်စာနဲ့ဟိုပေနဲ့ပြောလို့ရတဲ့ဟာဒီregister လုပ်တဲ့ဟာဒီအဲ့ဓာ ड़ी တော့မှတခါကျွန်တော်ပြည်သူအသံနားမထောင်ဘူးဆိုရင်ဒါလည်း communication breakdown ပဲเนาะ strategic communication မဟုတ်ဘူးပြည်သူအသံကိုနားထောင်ရမယ် responsive ဖြစ်ရမယ်เนาะဟုတ်တယ်ဟုတ်နောက်စာပို့လိုက်တယ်ကျွန်တော်တို့ဒီဟာ9ချိန်ရှိပြီ9လရှိပြီပြန်စာလည်းမေးရเนาะဘာမှလည်းသိမထူးမေးလိုက်တိုင်းအတွင်းဝင်နေရဲ့အပြင်ဝင်နေရဲ့ဗိုလ်လီဘောပုတ်တိုင်းကစားအဲ့ဆိုလေ communication breakdown ပဲ strategic communication မဟုတ်ဘူးအဲ့တော့အဲ့ဒါတွေကိုကြည့်ကြအောင်ကျွန်တော်တို့အများကြီးလို့သေးရဲ့မရှိသေးဘူးနော်ညပြရအဖွဲ့ကြီးဒီသားဆန်ကဝေးအဖွဲ့ငယ်လေးကြီး UG တွေနဲ့ဘယ်လောက်စုစည်းပြီးပြီလဲအဲ့ communication မှာ strategic communication မှာတို့ရတွေကိုလှမ်းပြီးတော့အားပေးစကား
ဖနေချင်းပြောပြီးလေသူတို့ကိုထောက်ပံ့ချင်းဖနေချင်းပေးပြီးလေအဲ့ဒါဒီ strategic communication ပဲတခါကျွန်တော်တို့ဒေါ်လာကြီးလုတ်တဲ့ပုံကိုယ်လေအဲ့တော့ကျွန်တော်ရှင်းပါတယ်ကျွန်တော်ပြောတယ်ကျွန်တော်ပြပြရှုရှုနဲ့ကျွန်တော် live ကိုတက်လိရှိတယ်ထန်နဲ့မန်နဲ့ကျွန်တော်ပြောလိရှိတယ်ကျွန်တော်တိတ်တ်ဘဝဖွံ့ဖြိုးတိုးတက်အောင်မြင်ရေးအတွက်တိတ်တ်ကျွန်တော်ပညာပေးဗီဒီယိုလေးဆိုတာမန်ငကိုတုံးလေးနဲ့စကားပြောတဲ့ဗီဒီယိုလေးတွေ pre record လုပ်ပြီးကျွန်တော်တင်ပြလေးတွေဟာလေးရှိတယ်ကြည့်ကြည့်လိုက်ကျွန်တော်ပြောတဲ့စကားပုံစံမတူဘူးအဲ့တော့ communication မှာကျွန်တော်တို့ထိပ်ပိုင်းကဥဆောင်တဲ့သူတွေကငါတို့နိုင်ငံတကာမယ်ကွာငါတို့ရအောင်ချမယ်ကွာပြီးသူတွေပါပါကွာအဲ့ဒါ strategic communication တော့